ဒါကုံရီတာဒနာဆောင်းလျှောက်ရေးအဖွဲ့ကြောင့်တာဒနာတော်တန်ရှင်းတည်တဲ့ဘွားများနေသည်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြိမ်းချမ်းလွတ်မြောက်နေပင်ရောက်ကြပါစေ။မိုင်းတောင်းပါပါလေလို့ပြောတဲ့စကားလုံးပုံမှာကိုကူတန်တရာရှိတယ်ဆိုတဲ့ဟိုအတိတ်ပဲနဲ့ပြောနေပါတယ်တခိုက်ဖြစ်တယ်ဟိုဒီဘောင်တပြီးတော့ပြောမယ်သူတို့ဗုဒ္ဓဖျားငါမိုင်းငါတောင်းပါမယ်ဆိုတဲ့စကားတုံးပါလားဗျာနော် तू ကမတုံးပါဖြစ်တဲ့အတွက်နော်တပြီးတော့လို့ကဟိုကိုကူတာဒနာပြုသူလို့ယုံကြည်တဲ့အတွက်ငါလုံးဝမမာတော့ဘူးငါအရိယာလူကြီးရဲ့အရိယာလမ်းကြောင်းပေါ်မှာငါကတော့ငါတိရတဲ့လူတိုင်းတိနိုင်မယ်ငါငြိမ်းချမ်းတဲ့လူတိုင်းငြိမ်းချမ်းနိုင်မယ်ဒီအရိယာတစ္ဆာတရားနဲ့လူလူချင်းဆောင်ရှောက်အောင်မယ်ဆိုတော့မူတိုင်းတော့တော့တော့စိတ်ရှိဆွဲတာတိမိခံပြည်ရာတာတနာဆက်အဆင့်ရောက်ပြီးတော့နော်ပုံပုံတိပြီးတော့ပြောချင်တာကရှင်းပြရရင်အဲ့ကွာတရားရမကြီးဖြစ်တယ်ဆိုတော့ငါမားနေတာတောင်းပါမယ်ဆိုတဲ့စကားကိုမတုံးပဲနဲ့ဟာဒီလိုရှိတယ်ဒီလိုရှိတယ်ဒါပေမဲ့ကွာအမှန်တရားပြောပြီမဲ့တစ်ဖက်ကညံနေရင်သူ့နာငယ်နေဆိုရင်နားမလည်တာအဲ့နားမလည်နေတာဟုတ်နားမလည်ရကောင်းလားဆိုတဲ့စိတ်တွေမဖြစ်ပဲနဲ့ဩသူ့ကိုအဆက်မပြတ်ပဲနဲ့เนาะဩနောက်တစ်ချိန်မှာသူနားလည်လိမ့်မယ်နော်အဲ့ပုံစံနဲ့တွားမယ်ဆိုတော့ဒါကတကယ်ဟိုအစ်စ်မှရောက်သွားမှာပါဒါတပိတော်ဒါပြောချင်ပါတယ်။ဟောမင်းသူတော်ကောင်းဆိုတာနုညံ့တယ်။ဟုတ်နုညံ့ပါတယ်တိမ်မွေးရပါတယ်ပြတ်သားပါတယ်ရဲရဲပါဟုတ်တယ်။အဲ့တော့ဥစဉ်ကနုညံ့ဆိုတာနဲ့တိမ်မွေးတဲ့စိတ်ကိုထည့်ပြီးတာဥစဉ်ရဲ့ဓမ္မပုံမှာလုံးဝအကြောင်းမရှိဘူးတောင်းမှန်စရာ။ဘာကြောင့်လဲဆိုတော့စစ်မှန်တဲ့ဓမ္မကိုသိရလူပါဒီဟာနာရာလို့ရဲရဲမိတာလို့ရင်ပြတဲ့အမှုရာဒါပေမဲ့ဒီကနေ့တကယ်နဲ့ဘုရားတော်ဖုံဖုံနဲ့တိတော်ပြောချက်ကိုအကုန်လုံးကကြည်နေတယ်ဖုံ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 လည်းကျေးဇူးတင်ပါတယ်နောက်တပည့်တော်ကနောက်နောက်တပည့်တော်အိမ်မှာဖုံဖုံအခန်းလို့အဆောင်ရုံလေးလုပ်တော့လုပ်ဖို့အစီအစဉ်ရှိဒါဟိုဒီတရားကိုတပည့်တော်ကဒီ၄-၅နှစ်နောက်ပိုင်းမှာဒီတရားအတွက်တာသနာပြုဖို့လည်းဒါတပည့်တော်စိတ်ကူးထားပါတယ်အခုကတပည့်တော်ကဟိုလက်တွေ့လှုပ်နေလေးချင်းနဲ့လက်တွေ့လှုပ်အဲ့ထဲမှာအမားကင်းကင်းနဲ့နော်အမျော်ကြောက်ကင်းနဲ့တပြီတော့ဘလူလျှောက်လမ်းမလဲဆိုတာကတပြီတော့ကပေးလာတဲ့အချိန်ဒီပေါ်မှာအကောင်းဆုံးဖြစ်အောင်တပြီတော့လုံးနေပါလေပြတစ္ဆာလေးပါမြတ်တရားအမှန်ကိုသိရမှာဖြစ်တယ်ဟုတ်ပါဘူးအဲ့တော့ပုဂ္ဂိုလ်တ attva ကင်းတဲ့ဓမ္မအစစ်ကိုသိဖို့လိုတယ်ဥစဉ်တခါကြီးကိုပြောချင်တာဒီနေရာမှာဥစဉ်ကတောင်းမှန်တယ်ဆိုတာဥစဉ်ကဝါငယ်ဖြစ်လို့ထေကြီးဝါကြီးတွေဆုံးမရင်ခံယူဖို့အတွက်ကိုထေကြီးဝါကြီးဆိုတာဒကာကြီးမပြောနဲ့ရှင်ညာနာလည်းတနာတယ်ဆိုတာပုဂ္ဂိုလ်ကြီးစိန်ခေါ်တာမဟုတ်ဘူးဟုတ်ပါတယ်ဖို့ပို့ဓမ္မအမှားကြီးကိုသာရှာရုံးမရှိတိုင်းပြောကြမှာပဲသူတော်လက်ခံပါတယ်ဒါပေမဲ့သူတော်တို့ကစကားပြောရင်အပေါ်လူတွေမပြောပြတ်တယ်မကြိုက်ဘူးမကြိုက်ဘူးပြတ်တယ်တပည့်တော်တို့ကဘယ်လိုလဲဆိုကိုကိုငန့်လင့်နေတဲ့ပုဂ္ဂိုလ်ကအများကြီးကိုဖိတ်ခေါ်နေတဲ့ပုဂ္ဂိုလ်ကအများကြီးအမှန်ကိုမသိတဲ့သူတွေကိုအမှန်ကိုချပြောက်အတွက်ဒကာကြီးကိုတစ်ခုစီရှင်းပြမယ်ပထမဆုံးဒကာကြီးလက်ခံထားတာရှင်ညာနာနဲ့လက်ခံထားတယ်တူလားမတူဘူးလားဒကာကြီးကသာလားဒကာကြီးကသူကသာလားရှင်ညာနာနဲ့လက်ခံထားတယ်ဆိုတာတဲ့ဗုဒ္ဓတရားအစစ်မှောင်တိတို့ပြောဟောနေတာပါဗျာဟုတ်ပြီဗုဒ္ဓတရားအစစ်မှန်ဆိုတာဒကာကြီးလက်ခံထားတဲ့ဗုဒ္ဓတရားအဲ့ဒါမှန်လားဟာတော့တပည့်တော်ကတပည့်တော်ကိုကိုမှန်တယ်လို့ယုံကြည်တယ်ဥသင်ပြတာစောကတက်ပေါ့ဟိုစောကတက်ထီကြီးဝါကြီးပြီလည်းဒါစောကတက်လို့ရတယ်နော်ဘာလို့လဲဆိုတော့ဒီသာသနာဟာအရေးကြီးလို့ပါဒါလူပုဂ္ဂိုလ်ရဟန်းပုဂ္ဂိုလ်စောကတက်လို့ရတယ်အခုဥသင်မင်းတာပဲဖြေပါစကလုံးတိုင်းစကလုံးတိုင်းကိုနော်ဝေဖန်လို့ရတယ်စစ်လို့ရတယ်ဆုံးပြလို့ရတယ်
ဟုတ်ကဲ့၄၅ဝါကာလပတ်လုံးပုဒ္ဒါကဒီအဲ့ဒီအတ္တစာနဲ့ကင်းတဲ့တရားမဟောပါ၄၅ဝါကာလပတ်လုံးဒီအဲ့ဒီအတ္တစာတရားတွေပဲဟောခဲ့တာပါဒါပေမဲ့တဏှာတဏှာပုဂ္ဂိုလ်တယောက်နဲ့တယောက်ဆက်မတူဘူးဟောပွက်တူတာတော့ကွာပါတယ်အချိန်ခါပိဋကညာမတူပါဘူးအဲ့တော့ ธรรมสัจจะเยอนัตตลักษณะตุนครุเรโหไถ่ปัดบีฮ้อนี่ล่ะบ่ใช่มั้ยซื่ออย่าเด้เนาะธรรมสัจจะอนัตตลักษณะตุไกไอ้นครุเวลักษณะอริยติสสา 4 ပါเนาะအင်ဒီငါပါပုံငါပါပေါ်ဒီပက်ကရ3ဆက်ခုနပါတိတရားပါရောက်ပြီဆိုရင်အဲ့လိုလုံးပြီလုံးကြိုက်တာပြောလို့ရဘူးတကယ်ကုနာယူထားတဲ့အယူတွေလည်းတအားလွဲနေတာတွေအများကြီးပဲဟုတ်တယ်အခုဟာကကုနာနေကုနာနေတကယ်ကြီး ပေါ်မို့ဒီပြီးတော့လွဲတယ်လို့မပြောဘူးเนาะရှင်းပြောရင်ဒါကပြေးတာလေးဆုံးပြမှာရှင်းပြောရင်ဒါကပြေးတာလေးဆုံးပြမှာရှင်းပြောရင်ဒီတော့ဘုံဘုံအဲ့လိုဒါတောင်းတဲ့ပြောမယ်ဆိုရင်တော့မိပြတ်ပါเนาะရှင်းပြောရင်လွဲတယ်လို့ပြောမယ်စာတူးတော့တက်အောင်ဘုံဘုံပြောနိုင်မလားဘုံဘုံမပြောနိုင်ဘူးပြောနေတယ်ပြောနိုင်ဘူးဆိုတော့ဒါကခဏရက်မယ်ဒါကခဏရက်မယ်ရပြီးတော့လိုင်းပေါ်တင်လိုက်เนาะလိုင်းပေါ်
ပြောမယ်ခုနပြောပါတယ်အန်တစီတို့ရှင်ကုန်းညရတို့ကလည်းသူတို့ဖျားရှင်နဲ့ပြင်စားဝက်ကြီးငါတို့ဖျားမယ်ပုံကိုယ်လေးအဲ့ငါရောက်တဲ့ကျွတ်သွားတာမဟုတ်နောက်ဟုတ်ပါလေဗျအဲ့ငါရောက်တဲ့ဆက်တွေကြီးပုံကိုယ်တီးတီးကကျွတ်သွားတယ်ဗျမဟုတ်ဘူးတခါကြီးဦးဇင်းပြောလာလေးနားပါအဲ့ငါရောက်တဲ့ကိုကျွတ်နေတာကအဲ့ကမစက်ကြလေဟောခဲ့တာမှန်တယ်လူနတ်တာလက္ခဏာတုတ်ကလည်းမှန်တယ် ဒါပေမဲ့အချို့အချို့တော့ပုံမှန်သူ့ရဲ့အစ္စာတရားဆိုပေသူ့ရဲ့အခြေအနေနဲ့အချင်းသူတို့ပြောင်းလို့ရမယ်ပုံမှန်ဖခင်ကလူအံ့ရင်လိုက်ပြီးတော့အမျိုးမျိုးဟောတယ်ဟုတ်ပါတယ်ဒါလည်းလက်ကတော့တခါကြီးကဒီဓမ္မစကြာကိုခုနဲ့ဟိုလေဒီဓမ္မစကြာကိုနောက်တစ်မျိုးထပ်ပြောလို့ရတယ်ဒီအနတ္တလက္ခဏာတုတ်နောက်တစ်မျိုးထပ်ပြောလို့ဒါလူရင်းတုံစင်တူတော့ပြောတာပြောဆိုရင်ဖခင်အဲ့တဲ့နှမျိုးတဲ
No, she joined Piaga, do a goza target. We demand a winia target. Don't we need a bit of our target ammo? Demand a winia with target. Dow Cherry Jar, a bomb was soon don't change. Yeah, what? Chain will be cheap. You know me. I don't know the guy who now you got it, you read your money. Who checking checking with them, patient lion. ก็เนี่ยแต่แม้อตงเปลี่ยนเนี่ยคําอะกูตะกายอยู่กูจะนึ่งยิงไปเลยอ่ะจ้ะมาอ่ะเปียอืมมันไม่ได้โหป้องเด้อดูติ๋ยวดูซ้นซ้ามั้ยซ้นซ้ามาป้องมั้ยเสร็จเยอะจริงเลยเนี่ยยาเปียมาว่ะอะกูซาซ้นซ้าหมดเปียมาว่ะขอได้กูไม่ขอได้นะเออตัวขอมาตัวอ่ะเหรอโอเคๆยาเลยยาเลยไอ้တော့ดีตะกาโหซ้นซ้าหมดเปียนี่กูน่ะเนาะพี่เราดูว่าชิ้นนี้กูโล่อ่ะมันเลิกกูโหอเชิงใต้ตานี่มันโล่เนี่ยบางทีเราอะกูล้อๆเสร
ပြောတော့ဟိုကလူကြီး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 ကလူ
ယူဆိုတဲ့အကောင်ပေါ်မှာတန်လျာလဲတယ်ဆိုတာဟာလဲနေတဲ့အကောင်ကလဲတာမဟုတ်ဘဲစိတ်ကဖောက်ပြန်နေလို့လူကအဲ့ဒီနောက်မှာအယောင်မင်းအကောင်ကိုရှင်းပြရင်လူမာကကာစိတ်ဥတုအဟာရဒီအကြောင်းလေးပါနဲ့နေရတာဟုတ်နို့တော့စိတ်ဆိုတဲ့အထဲမှာမဟုတ်ဘူးလို့ပြောပြီးတခါနဲ့တခါအင်းနားထောင်ကံစိတ်ဥတုအဟာနဲ့လဲတာမဟုတ်ဘူးမဟုတ်ဘူးကံစိတ်ဥရုဟာရနဲ့လဲတာမဟုတ်ဘူးလူတယောက်ကံစိတ်ဥရုဟာရအကြောင်းလေးပါနဲ့ဖွဲ့စည်းထားတာအဲ့လိုပြောတာဆိုတော့လူကလူကိုဘာဥစည်းတာလဲဆိုစိတ်ကဥစည်းတာတော့တပည့်တော်တို့ကပြောခဏလေးနားထောင်ပုရုရှင်စိတ်ဥစည်းမာလာအရိယာစိတ်ဥစည်းမာလာပုရုရှင်စိတ်ဥစည်းရင်ဒုက္ခရောက်မယ်အရိယာစိတ်ဥစည်းရင်ဒုက္ခလွတ်မယ်ဒါပဲပို့ဖို့
can say Uru Aharasura. Show it the ball. Oh, but you get the balls of a gashi. Why? Who permata tissa di bama? No, who? Nayet the ball, Dila. Dibare. Baru. Nayet the boga, Duga. ติดตัดได้ตะบอไอ้ยกเวตะบอป่ะเหรอผ่องเปลี่ยนได้ตะบอไอ้คุณน่ะกันเซอุรุหาราป่ะเหรอกันเซอุรุหายะตะบอลูไอ้กันเซอุรุหายะอาจารย์นี่ป่ะลูท้องป่ะนี่ไอ้กันเซอุรุหาอาจารย์นี่ป่ะปรมัตถ์เลยก็มองไม่ติดปัญญาเลยก็มองไม่ติดอ๋อถ้าเราถ้าพ่อๆอยู่ซะเฉยๆอะกูตะกายอยู่เมนน่ะตะคู่นี้ตะคู่นี้เอาไปเอากันน่ะนี่ คุณน่ะพ่อๆนี่พี่รอเปล่าเดียวมาตอดามาตรากันอนาคายันน่ะยောက်ตอดแล้วเสียงกูตะลงมาไม่ป่าวตะกายพี่รอล่ะโหพ่อๆพี่รอดูพี่รอป่าวอุ๊ยเนี่ยไม่ပြောก้าวน่ะหมูโลตะกายพี่รอป่าวโหชี้ไม่ပြောอ่ะตะกายอลွဲดิอุ๊ยเนี่ยပြောมาอะกูပြောมั้ยပြောก้าวเนี่ยเนี่ยมาရှိတယ်မပြောก้าวเนี่ยเนี่ยมาရှိတယ်ပြောတဲ့เนี่ยเนี่ยရှိတယ်อุ๊ยเนี่ยยะฮะพี่รอแล้วไม่ပြောป่าวตะกายอะกูม้าเนี่ยอมาริโอตะคู่จิ
ဒီကြီးတော့မားရဲ့အမားကဆက်ဆက်ဒီကြီးတော့ကမမားကကိုယ်ယုံကြည်စိတ်ချပြီးပြီအဲဒီစိတ်ယုံကြည်ဒါရင်စိတ်ချတာအမားရုံနာလေယုံနာပဲဒါတော့ခရိယန်အစ္စလာမ်ဘယ်လိုလုပ်မလဲကဲသူတို့မှန်လားဒီကြီးတော့ပြောပြီပဲအဲ့ဘာသာလေးခုစလုံးကအမားတွေဩဂိုင်းအမားအဲ့ဒါကြောင့်အမားလို့ပြောရရတယ်ပေါ့ရတယ်ဒါကကြီးကိုမားနဲ့ပြောရတယ်ခိုင်းမကြိုက်တော့ มันไม่ใช่หมอดีรอมะม้าหรือมะม้าหมอหมอกันเนี่ยก็ตากูอยากสู้กันอีกทาพี่รอมันจีน่ะแหละดาโหดิพี่รอท้าละท้าละอยู่มั้ยมันจีน่ะถ้ากินน่ะตาหมอตะไกนี่แหละอติมันหมอด้วยตะไกกูน่ะเปล่าแต่ต้อตะตันเปราบาหุเปราเลยเตติวีสิกไกตาตีละปัตตะปรามาตาหุบพี่เปล่าตีละปรามาตาบาเลยตีละปรามามาจะมิ้วผลาจิ้วเปล่าเลยอะมายุตเตผัดเตติยุคุจิ้วโหชิโกเด အပြာပန်းတင်တဲ့ဆုံးဆုံးတင်တဲ့ရှင်မဓာတပိတော်တို့ကမားတယ်လို့ပြောလို့မရဘူးသူ့အတိုင်းသာမှာသူမှန်နေရဲ့မဟုတ်ဘူးတကယ်ဖယတတနာဆိုဒီချက်တစ်စင့်တက်ရမှာဆိုတော့ခုနပြောစရာနည်းနည်းလို့ဆိုပြောပြောပြောမစ္စိမပိပါတော့ပြောမှာနော်ပြောပြောမစ္စိမပိဒါပြောရင်လမ်းတုံးလားရှိတယ်အလယ်လမ်းဟိုအောက်လမ်းဗုဒ္ဓဘာသာအလယ်လမ်းဗုဒ္ဓဘာသာအထက်လမ်းဗုဒ္ဓဘာသာ เนาะကျွန်တော်နေပန်းကိုအောနာဗုဒ္ဓဘာသာနဲ့တွားမလားအလယ်လမ်းဗုဒ္ဓဘာသာနဲ့တွားမလားအထက်လမ်းဗုဒ္ဓဘာသာနဲ့တွားမလားလူရင်းပြောရရင်အောနာဗုဒ္ဓဘာသာဆိုတာကာမအကုသူနဲ့ကာမကုသူเนาะအထက်တန်ဗုဒ္ဓဘာသာဆိုတာကယူပကုသူနဲ့အယူပကုသူဒါတွေကလူဘိန်းနားမလည်နိုင်ယူပအကုသူနဲ့အယူပကုသူဆိုတာယူပကုသူဆိုတာ ရုပ်ဉာဏ်တွေဖြစ်ပျက်ရှိနေတဲ့အာယဘကုသူဆိုတာယုံနာချုပ်ရာဖြစ်ပျက်ကိုယုံနာချုပ်ရာရှိနေတဲ့အဲ့လမ်းကလည်းနိဗ္ဗာန်မြောက်နိုင်ဘူးအောက်လမ်းဗုဒ္ဓဘာသာနဲ့နိဗ္ဗာန်တကယ်နိဗ္ဗာန်ရောက်မှာတအဲ့စွန်းနှပါးကိုပယ်စွန့်ပြီးတော့လူလူချင်းတမာမြတ်တဲ့ကိုနှုတ်စိတ်နဲ့တမာမြတ်တဆိုတာဆက်ဆံတာဟာဒါမစ္စိမအလယ်လမ်းပါပဲမစ္စိမအလယ်လမ်းရောက်ရင်တရားဆိုတာ မတရားဆန့်ကျင်ဘက်ပါမတရားတာတွေကိုမလုပ်တော့တာပါမတရားတာဆိုတာအစွန်းနှပါးပါတော့တရားတာတွေဟာတရားဆိုတာဝတရားတွေပါဒီတရားကိုသိအရိယာဖြစ်ပြီဆိုလို့ရှိရင်တားဖြစ်တားဝတရားကျေရပါတယ်အဖေဖြစ်မိဘဖြစ်မိဘဝတရားကျေရပါတယ်တော့နောက်ဆုံးဟိုအလုတ်ရှင်ဖြစ်အလုတ်ရှင်ဝတရားကျေရပါတယ်အလုတ်သမားဖြစ်အလုတ်သမားဝတရားကျေရပါတယ်နောက်ဆုံးအမြင့်ဆုံးမှာ ပြတာတော့ဖြစ်ရင်ဒီလူတွေကိုပူးတူးစင်ကနေအဲ့ဒါဖြစ်အောင်ဟောပြောဆုံးမညွန်ပြနိုင်ရမယ်ဒါဝတရားတွေပါတရားတိပြီးတဲ့လူရဲ့နောက်ပိုင်းဆောင်ရွက်မဲ့မဖြစ်မနေဆောင်ရွက်မဲ့တာဝန်တွေဝတရားတွေပါတော့ဝတရားကိုခုနပြန်ချုပ်မဲ့ဆိုရှောင်းရံနဲ့ဆောင်ရံရှောင်းရံကအစွန်းတော့ပါဆောင်ရံကလက်ကြီးရှိပါအဲ့လိုဆိုလို့ရှိရင်တော့ဖရာဟိုတာသနာမှာပြောနေကြတဲ့ 38ခုနပြအမင်္ဂလာအဲ့ဒါနဲ့ပြည့်စုံပါလိမ့်မယ်38ပြမင်္ဂလာတခါ38ပြမင်္ဂလာเนาะ38ပြမင်္ဂလာမှာအစပြောမယ်ဆိုရင်လူမိုက်ကိုမပေါင်းတဲ့ဆိုတာကပုထုရှင်နဲ့မပေါင်းတဲ့လို့ပြောတာเนาะပညာရှိကိုပေါင်းစွာအရိယာကိုပေါင်းလို့ပြောတာ
ောင်းပြီအဲ့တော့ဒကာကြီးကသီလပရပရမတ်တော့ဘယ်လိုဖွင့်အောင်ပြန်ပြောပါဦးဘယ်လိုဖွင့်တာလဲဆိုတော့မြို့ဖလာလေးပေါ့ဗျာယွတ်တာဖတ်တာနော်ရှင်းပြရင်အဲဆုံးကတာပန်းနေတာမြို့ဖလာပရိစိတ်တာဒါတွေကဒါတွေပေါ့ဖះပါပြောခဲ့တယ်လဲဆိုတော့ဝက်ကလေးကတော့ခဏလေးအဲ့ဒါကြီးမပြောနဲ့တခုမျိုးအများကြီးရှိမှဆိုလို့သီလပရပရမတ်ဟုတ်အခုကသီလပရပရမတ်တော့ပြောနေတာလေပြောပြောပြောတော့ဆောင်ရွက်ချက်များသည်တန်တရာလွတ်မြောက်ရေးသားမကပါသာသာသနာနှင့်လူမျိုးမရွေးစောင်းရှောင်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဘုရားကွင်းသာနာစောင်းရှောင်ရေးအဖွဲ့ရွေးချက်နှင့်တန်တိတ်ချက်များတင့်ငញ្ញန်းဟုအခြေခံ၍အမျိုးဘာသာသာနာတည်ထောင်ရေးအတွက်ကြိုးစားဆောင်ရွက်မည်နှင့်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်မည်သုံးအမျိုးဘာသာသာနာတော်ခုထုံးလို့၏မိမိကောင်းစားရေးအတွက်စော်ကားနှောက်ရက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်မည်လေးမိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ